ရှေးခါကခရီးတစ်ခုကိုသွားကြတဲ့အခါမြင်းစည်းရင်စစ်တူရင်ကစားသွားကြတယ်တဲ့ကြားချင်းတော့ဒါဘလို့မှမဖြစ်နိုင်ဘူးလို့ထင်ကြရပါပဲမြင်းလဲမဟုတ်ပဲနဲ့မြင်းစည်းရင်ဆိုတော့ပို့လို့တောင်မှမဖြစ်နိုင်ပါဘူးဘလို့များကစားကြပါလဲဟုတ်ပါတယ်သူတို့တွေမြင်းစည်းရင်စစ်တူရင်ဘာသာစကားနဲ့စစ်တူရင်ကစားသွားကြတာပါမင်္ဂလာပါရှင်စစ်တူရင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုပါရရှင်ဒီ channel လေးကနေစစ်တူရင်နဲ့ပတ်သက်တဲ့ဗဟုသုတပေါင်းများစွာကိုတုတရတပါမကျန်လက်လှမ်းမိသမျှရှာဖွေတင်ဆက်ပေးနေတာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို subscribe လေးလုပ်ထားကြဖို့ဖိတ်ခေါ်ပါရရှင်ကိုပြောချင်တဲ့အကြောင်းအရာတွေခန်းစားချက်တွေကိုဟန်ပန်အမူအရာတွေနဲ့လုပ်ပြရာကနေတဆင့်အတန်ထွက်ပြီးပြောဖို့ကြိုးစားရာကနေဘာသာစကားတွေပေါ်ပေါက်လာတယ်လို့မှတ်သားဖို့ပါတယ်စစ်တူရင်ဘာသာစကားကတော့စစ်တူရင်ကစားရုပ်တွေရဲ့လှုပ်ရှားမှုကိုမှတ်တမ်းတင်ရာကနေတဆင့်ပေါ်ပေါက်လာတာဖြစ်ပြီးအင်္ဂလိပ်အခရာနဲ့သင်္ချာကဏ္ဍတို့ကိုပေါင်းစပ်ထားပါတယ်ရွှေကွက်မှတ်တမ်း chess notation လို့လည်းခေါ်ပါတယ်သူ့မှာလည်းတခြားဘာသာစကားနည်းတူ four scale ဆိုတာရှိပြီးအရေးအဖက်အပြောကိုသာအဓိကထားပါတယ်ဘာသာစကားပေါင်းများစွာတွေကမှစစ်တူရင်ဘာသာစကားကတော့အလွယ်ဆုံးလို့ထင်ပါတယ်ရှင်အခုလေ့လာရင်အခုတက်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးပြီဆိုရင်တော့ကောင်းကောင်းပြောတတ်သွားမယ်ဆိုတာယုံကြည်ပါတယ်ရှင်ကျွမ်းကျင်မိုးကလည်းတပတ်လောက်လေ့ကျင့်လိုက်တာနဲ့တော်တော်ကြီးကိုကျွမ်းကျင်သွားမှာပါစစ်တူရင်ကိုအခြေခံခိုင်ခိုင်နဲ့ကမ္ဘာစစ်တူရင်အဖွဲ့ချုပ်ကခွင့်ပြုထားတဲ့တရဝင်ပြိုင်ပွဲတွေအထိပါဝင်ပြိုင်ခြင်းနဲ့ဆိုရင်တော့စစ်တူရင်ဘာသာစကားကမသိထားလို့မဖြစ်ပါဘူးရှင်ကစားတတ်ရင်ပြီးရောဆိုရင်တော့အရှိမတင်ထားတဲ့စစ်တူရင်ကစားနည်းဗီဒီယိုကိုကြည့်တာနဲ့တင်လုံလောက်ပါပြီရှင်ကဲဒါဆိုရင်အခြေခံပုံစံကနေပဲစလိုက်ရအောင်နော်ကစားခုံပေါ်မှာကြည့်ရအောင်ဒေါင်းလိုက်အတန်းတွေကို file လို့ခေါ်ပြီးတော့အလျားလိုက်အတန်းတွေကိုတော့ run လို့ခေါ်ပါတယ်။ file တစ်ခုချင်းစီမှာလည်းနာမည်လေးတွေပေးထားပါသေးတယ်။ဘယ်ဘက်အမဲရောင်ကနေစပြီးတော့ A file, B file, C file, D file, E file, F file, G file, H file ဆိုပြီးရှိပါတယ်။ run ကိုလည်းအခုမြင်ရတဲ့အတိုင်းတစ်ကနေ8အထိ first run, second run, third run, fourth run, fifth run, sixth run, 7 run 8 run ဆိုပြီးတော့နာမည်တွေပေးထားပါတယ်။တစ်ခုမှတ်ထားရမှာကအဖြူကစားရုပ်တွေစီတဲ့အခါ run 1 run 2မှာစီရမှာဖြစ်ပြီးတော့အနက်ကစားရုပ်တွေက run 7နဲ့ run 8မှာစီရမှာပါ။ဒီလိုစီပြီးကစားမှသာကစားရုပ်တွေရဲ့သွာလာလှုပ်ရှားပုံကိုမှတ်တမ်းတင်တဲ့အခါမှန်ကန်မှာဖြစ်ပါတယ်။မှတ်တမ်းမလို့ဘူးအပျော်ပဲကစားတာဆိုရင်တော့ ABCD တွေ1နဲ့3လေးတွေကိုဂရုစိုက်စရာမလိုပါဘူး။အကွက်တစ်ကွက်ချင်းစီရဲ့နာမည်လေးတွေကိုဘယ်လိုခေါ်လဲဆိုတာဆက်ကြည့်ရအောင်နော်ဒီအကွက်လေးကိုတော့ A1 လို့ခေါ်ပါတယ် A5 နဲ့ first run မှာရှိနေလို့ပါဒီအကွက်လေးရဲ့နာမည်ကတော့ D4 လို့ခေါ်ပါတယ် D5 နဲ့ 4 run မှာရှိနေလို့ပါဒီအကွက်လေးရဲ့နာမည်ကဘာဖြစ်မယ်လို့ထင်ပါလဲရှင်မှန်ပါတယ် H6 ပါ H5 နဲ့ 6 run မှာရှိနေလို့ပါကျန်တဲ့အကွက်တွေလည်းဒီတိုင်းပါပဲfile နဲ့ run စုံတဲ့နေရာတွေကိုနာမည်ပေးလိုက်တာပါပဲအားလုံး64ကွက်ရှိတယ်ဆိုတော့အကွက်နာမည်တွေလည်း64ခုရှိတာပေါ့နော်လွယ်တယ်ဟုတ်ဒီအကွက်တွေပေါ်မှာသွာလာလှုပ်ရှားကြမယ့်အယုတ်တွေရဲ့နာမည်ကိုစက်ကြည့်ရအောင်နော်ဘရင်ကြီးကိုတော့ကင်းရဲ့အတူကောက်စလုံးဖြစ်တဲ့ K လို့နာမည်ပေးပါတယ်ကွင်းကိုတော့ Q ရုကိုတော့ R Bishop ကိုတော့ Bနိုင်ကိုတော့ N ဆိုပြီးကစားရုပ်တွေရဲ့နာမည်ကိုအင်္ဂလိပ်အခရာစလုံးအကြီးတွေနဲ့ဖော်ပြကြပါတယ်။ပုံးကိုတော့ရှေ့အခါက P လို့ရေးကြပေမဲ့အခုခါမှာတော့ရှုပ်လို့ဘာနာမည်မှမပေးတော့ပါဘူး။ရေးနီးတက်တယ်ဆိုလို့ရှိရင်အပြောလဲတက်တာဖြစ်လို့ gain စရွှေ့ကြည့်လိုက်ရအောင်နော်။ပုံးလေးဒီရောက်သွားတာကိုရေးရင် E4 လို့ရေးပါတယ်။ E5 နဲ့ 4 run ကိုရောက်သွားလို့ပါ။အမဲကပုံးလေးဒီအကွက်ကိုတက်လာတယ်ဆိုရင်တော့E5 လို့ရေးပါတယ် E5 နဲ့ fifth run ကိုရောက်သွားလို့ပါ Bishop ကဒီအကွက်ကိုရွှေ့တယ်ဆိုရင် Bishop ဖြစ်တဲ့အတွက်သူ့ရဲ့အတူကောက်အခရာ B အကြီးဒီအကွက်လေးရဲ့နာမည်က C4 ဒါကြောင့် B အကြီး C အသေး4 BC4 ဆိုပြီးရေးရပါတယ်အမဲမြင်းကဒီအကွက်ကိုရွှေ့ရင် Knight F6 ဒီ
ဒီလိုပဲအဖြူမြင်းကဒီအကွက်ကိုရွှေ့ရင်ဘာဖြစ်မလဲ night C3 ပေါ့နော်ဘယင်ဖြစ်စေဘယင်မဖြစ်စေယထာဖြစ်စေသူတို့ရောက်သွားတဲ့အကွက်ကိုရေးရင်အယုတ်တွေရဲ့နာမည်အတူကောက်စလုံးအကြီးနဲ့အကွက်ရဲ့နာမည်စလုံးအသေးတို့ကိုပေါင်းဆက်ပြီးရေးရင်ရပါပြီလွယ်ပါတယ်နော်ကဲအခုအထူးသင်္ကေတလေးတွေအကြောင်းဆက်ရအောင်နော်ကစားရုပ်တစ်ခုကနေတစ်ခုကိုစားရင်သင်္ကေတအနေနဲ့အမြောက်လက္ခဏာ cross x ပုံစံနဲ့ရေးပါတယ်ဒီအနေထားမှာအမဲမြင်းက E4 ကပွန်းလေးကိုစားရင်မြင်းက N စားတယ်ဆိုတော့ X E4 အကွက်ကအကောင်ကိုစားတယ်ဆိုတော့ E4 စားတယ်ကိုအင်္ဂလိပ်လိုတော့ take လို့ပြောပါတယ်အဲ့ဒီတော့ night take E4 နမူနာတွေအနေနဲ့ဆက်ကြည့်ရအောင်နော်ဒီအနေထားမှာ bishop က C6 ကမြင်းကိုစားလိုက်တယ်ဆိုရင် bishop take C6 ပွန်းလေးက bishop ကိုပြန်စားတယ်ဆိုရင်တော့ပွန်းလေးက B မှာရှိလို့ B take C6 တကယ်လို့များဒီနေထားဆိုရင် bishop ကိုစားဖို့ B ပွန်းနဲ့ D ပွန်းနှလုံးရှိနေပါတယ်ကိုကဘယ်ပွန်းနဲ့စားကြတာလဲ D ပွန်းနဲ့စားကြတာဆိုရင်တော့ D take C6 ပေါ့ပွန်းလေးတွေယာထူးတိုးတဲ့သင်္ကေတကိုတော့ညီမျှချင်း equal to နဲ့ကိုယူမဲ့အယုတ်ရဲ့နာမည်ကိုရေးရပါတယ်ကွင်းလား root လား bishop လား night လားဆိုပြီးတော့နမူနာအနေနဲ့ဒီနေထားမှာဆိုရင်တော့အဖြူပွန်းလေးကရန်သူနယ်မြေရဲ့နောက်ဆုံးတန်းထီကိုအရောက်သွားပြီးတော့ယာထူးတိုးပါတော့မယ်D8 အကွက်ကိုရွှေ့မှာဖြစ်တဲ့အတွက် D8 ပြီးရင် equal to ကွင်းယူမှာဖြစ်တဲ့အတွက်ကျူယထာယူမယ်ဆိုရင် D8 equal to root ဒီနေထားကိုကြည့်ရအောင်နော်အမဲပွန်းလေးကယာထူးတိုးပါတော့မယ်သူ့မှာရွေးချယ်စရာနှစ်ခုရှိတယ်ဒီတိုင်းတက်တဲ့ D1 အကွက်ကိုသွားပြီးယာထူးတိုးမလားမြင်းကိုစားပြီးတော့မှယာထူးတိုးမလားစားပြီးတော့ပဲတိုးမှာပေါ့နော်ဒီတစ်ခါယထာယူပြီးယာထူးတိုးကြည့်မယ်ဒါဆိုရင်ဘယ်လိုရေးလဲဒီအကွက်ကပွန်းက C1 အကောင်ကိုစားတာဆိုတော့ D take C1 ယထာယူမှာဆိုတော့ equal to root နောက်တစ်ခုက check ဘယင်ကြီးကိုတိုက်ခိုက်ထားရင် check လုပ်ထားရင်အပေါင်းလက္ခဏာရေးပါတယ်ဒီနေထားမှာယထာနဲ့ A8 ကဘယင်ကြီးကိုချက်ကြည့်ရအောင် root A8 check လို့ရေးပါတယ်ဒီတစ်ခါစားပြီးချက်ကြည့်ရအောင် bishop take C6 check ရှေ့မှာပြောခဲ့တဲ့စားတာရဲ့ယာထူးတိုးတာရဲ့နဲ့အခု check တာကိုပေါင်းကြည့်ရအောင်ဒီနေထားမှာပွန်းကစားပြီးယာထူးတိုးမယ်ပြီးတော့ချက်လဲချက်ပါမယ် B take A8 equal to ကွင်း check နောက်တစ်ခုက checkmate ပါ checkmate ဆိုတာဘယင်ကြီးကိုဖမ်းမိသွားရင်ပြောတဲ့စကားပါ checkmate ရဲ့သင်္ကေတကတော့ hashtag ပုံစံနဲ့ရေးပါတယ်ဒီနေထားမှာဆိုရင်ယထာကို A8 မှာသွားချက်လိုက်တာနဲ့ဘယင်ကြီးပြေးစရာလုံးဝမရှိတော့ဘဲနဲ့မိသွားပါပြီ checkmate ဖြစ်သွားပြီပေါ့နော် root A8 checkmate ဆိုပြီးရေးပါတယ်ဒီမှာဆိုရင်လေ bishop take F6 checkmate ကားစလင်းလောက်တာရဲ့သင်္ကေတကတော့ဝါလုံးလေးနဲ့ရေးပါတယ်ဘယင်ကြီးဘက်အချမ်းကင်းဆိုင်ဖက်ကိုကားစလင်းလုံးမယ်ဆိုရင်ဝါလုံး dash ဝါလုံးမှာဘယင်မှာကွင်းဆိုင်ဖက်ကိုကားစလင်းလုံးမယ်ဆိုရင်တော့ဝါလုံး dash ဝါလုံး dash ဝါလုံးမှာရိုးရိုးရှင်းရှင်းလေးပါနော်ဒီမှာဆိုရင်လေကင်းဆိုင်ကားစလင်း checkmate နောက်တစ်ခုကဖြတ်ကျော်စားလို့ခေါ်တဲ့ ampersand မှာအရင်တုန်းကတော့ EP လို့သုံးကြပေမဲ့ဒီနေ့ခေတ်မှာတော့ဘာသင်္ကေတမှမသုံးတော့ပါဘူးရိုးရိုးအမြောက်လက္ခဏာနဲ့စားတာပါပဲရေးပုံရင်းနည်းလေးမှားမှာဆိုလို့နမူနာနဲ့ပြပေးပါမယ်ရှင်ဒီအနေထားမှာနှစ်ကွက်တက်လာတဲ့ F ပုံကို E ပုံနဲ့စားပါမယ် E take F6 ဆိုပြီးတော့ရေးပါတယ် F5 ကအကောင်ကိုစားလိုက်လို့ F5 ဆိုပြီးမရေးပါအောင်နော်အဖြူပုံးကစားလိုက်လို့သူရောက်သွားတဲ့အကွက်ကိုပဲရေးပါတယ်နောက်ဆုံးတစ်ခုကတော့ရေးနေရင်းနဲ့ရှုပ်ရှုပ်ထွေးထွေးဖြစ်လာခဲ့ရင်ဘယ်လိုရေးမလဲဥပမာဒီလိုပေါ့ဒီမြင်းကို D2 အကွက်ကိုရွှေ့ခြင်းတာဒါလွယ်ပါတယ် night D2 ဆိုပြီးရေးချလိုက်ရောနောက်တစ်ချိန်မှာကိုရေးထားတာတွေဖတ်ပြီးတော့အယုတ်တွေရွှေ့ကြည့်တဲ့အခါမှာဒုက္ခရောက်ပါလိမ့်မယ်ဘာလို့ဆိုတော့ဒီအနေထားမှာ D2 အကွက်ကို
F3 မှာရှိနေတဲ့မြင်းကလည်းရွှေ့လို့ရနေလို့ပါပဲဘယ်မြင်းကို D2 အကွက်ကိုရွှေ့ခဲ့ပါလိုက်ဆိုပြီးရွာလည်နေပါလိမ့်မယ်ဒါကြောင့်ဒီမြင်းကို D2 အကွက်ကိုရွှေ့မယ်ဆိုရင် B5 မှာရှိနေတဲ့ Knight D2 အကွက်ကိုရွှေ့တယ်လို့ရေးရပါမယ် Knight B D2 တကယ်လို့ F5 ကမြင်းကို D2 အကွက်ကိုရွှေ့မယ်ဆိုရင် Knight F D2 လို့ရေးရပါမယ်စားမယ်ဆိုရင်လည်းဒီတိုင်းပါပဲเนาะဒီနေထားမှာမြင်းနဲ့စားမယ်ဆိုရင် Knight B take D2 ဒီမြင်းနဲ့စားမယ်ဆိုရင် Knight F take D2 နောက်တစ်ခုကဒီလိုအနေထားမှာဆိုရင်ယထာနှလုံးစလုံးက A5 တစ်ခုထဲမှာအတူတူရှိနေကြတယ်ပုံးကိုလည်းယထာနှစ်ခုစလုံးကစားလို့ရတယ်ဒီယထာကပုံးကိုစားတယ်ဆိုရင် run နဲ့ပြောတယ် second run မှာရှိတဲ့ယထာကဆိုတော့ root 2 take A5 ဒီယထာကစားတယ်ဆိုရင်တော့ 8 run ကယထာဖြစ်တဲ့အတွက် root 8 take A5 ဒီနေထားမှာတော့ကွင်း3ကောင်ကမြင်းတစ်ကောင်လေးကိုစားဖို့ချိန်ထားပါတယ်ဒီကွင်းနဲ့စားမယ်ဘလို့ရေးမလဲD5 မှာကွင်းနှလုံးရှိတာကြောင့်ကွင်း D take A6 ဆိုပြီးရေးလို့မရပါဘူး run နဲ့ရေးရအောင်ကလည်း fit run မှာကွင်း2ကောင်ဖြစ်နေတော့ဘယ်ကွင်းနဲ့စားခဲ့လဲဆိုတာမသိနိုင်ပါဘူးဒါကြောင့်ကွင်းရှိတဲ့နေရာဒေသကိုအရင်ရေးပြီးမှကိုစားကျင်တဲ့အကွက်ကိုရေးရုံပါပဲဒီကွင်းက D5 မှာရှိတာကြောင့်ကွင်း D5 take A8 လို့ရေးမှမှန်ပါတယ်ညံစမ်းလေးအနေနဲ့ဒီနေထားမှာဒီမြင်းကဒီကိုသွားမယ်ဆိုရင်ဘယ်လိုရေးမလဲဖြေနိုင်တယ်ဆိုရင်တော့အဖြေလေးကိုကွန်မန့်မှာရေးခဲ့ပေးပါအောင်နော်ကဲဒီလောက်ဆိုရင်တော့စစ်တူရင်ဘာသာစကားကိုအရေးအဖက်အပြောရသွားမယ်လို့ယုံကြည်ပါတယ်ရှင်နားထောင်တာကတော့အပြောရရင်သူ့အလိုလိုရသွားမှာပါတကူးတကလေးကျင်နေစရာမလိုပါဘူးရှင်ဓာတ်တွေကိုအသုံးချပြီးတော့ကိုကစားတဲ့ပွဲတွေကိုစစ်တူရင်သင်္ကေတတွေသုံးပြီးမှတ်တမ်းတင်ထားလို့ရတယ်လို့တခြားသူရဲ့ကစားပွဲမှတ်တမ်းတွေစစ်တူရင်စာအုပ်တွေဖတ်ပြီးတော့လေ့လာနိုင်ပါတယ်ထက်ကလေ့ကျင့်ပြီးလို့အဆင့်တစ်ခုထိရောက်လာပြီဆိုရင်တော့ရှေ့ခါကမြင်းစည်းသမားတွေလိုပဲသွားရင်လာရင်စကားလေးတပြောပြောနဲ့စစ်တူရင်ကစားသွားလို့ရမှာသိကြပါတယ်ရှင်စစ်တူရင်ကစားသမားတယောက်ဖြစ်လာတဲ့အခါမဖြစ်မနေသိထားရမယ့်အကြောင်းအရာတွေနဲ့ဗဟုသုတတွေကိုနောက်ထပ်ဗီဒီယိုတွေမှာဆက်လက်မျှဝေပေးသွားမှာဖြစ်လို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကို like and subscribe လေးလုပ်ထားပေးဖို့ဖိတ်ခေါ်ပါတယ်ရှင်ဗီဒီယိုတစ်တွေတင်တိုင်းသိရအောင်လို့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ခဲ့ဖို့လည်းမမေ့ပါနဲ့နော်မရှင်းလင်းတာတွေအကြံပြုဆွေးနွေးကြတာတွေရှိရင်လည်းကိုမန့်မှာရေးခဲ့နိုင်ပါတယ်အခုလိုအစားကနေဆုံးထိကြည့်ရှုပေးခဲ့ကြတဲ့ဝါသနာတူညီကိုမောင်နှမများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်